ယနေ့သာသနာနေ့2548ခုနှစ်ကောသာတက္ကရေ1366ခုနှစ်တောတလင်းလာပြည့်ကျော်25ရက်လာပြည့်နေ့မောကောင်းမြို့အနောက်ပိုင်းတတရာသုတံမြေမြတ်စွာဘုရားဓမ္မယုံနာကြီးအတွင်း၌ဒီတတရာဘက်ကြီးအနောက်ကျောင်းကျေးဇူးရှင်စတော်ဘုရားကြီးနှင့်ကဗာဤကျောင်းဆရာတော်ဘုရားကြီးတို့၏ဘုန်းကြီးတန်ရေးမေတ္တာရေးဩဝါဒရေးတို့ကိုခံယူပြီးဧကတရာပတိယမယပနာယကလူချင်းမင်းအပေါင်းတို့အားဥဒိတာပန်းစင်လျက်သစ္စာဓမ္မတွင်ပြည့်မြောက်ရေးအမုဇ္ဇာအပွဲမြန်မာကြီးမှုပြီးဝေယဝက္ခလူငယ်မောင်မယ်အပေါင်းတို့၏ကျောင်းအားဒါနကိုခံယူလျက်နှုတ်ဆက်မပြည့်စည်ရင်ခြင်းပါပြုလုပ်အပ်သောပင်သမအခြေမြောက်မောဂဝိပဒနာဒုက္ခဓမ္မတည်း40မြတ်အထူးတရားပွဲကြီး39ရက်မြောက်သောညဧရနေ39ရက်မြောက်သောညဘုန်း၌ယာနေယဝိအသိတိမှတရားနာတရားထိုင်ကြရောက်လာကြပင်ကုန်သောအမေယပညီကုံမောင်သမဆွေတော်မျိုးတော်ယောဂိသူရာဇေပေါင်းတို့အားဘုန်းကြီးများခြေသုဆာခေါ်ကြရမည်တရားကားတော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိသသမုပ္ပါဒခန္နေသစ္စာတန်ယုတ်ပါဠိတော်အဘိဓမ္မာပိဋကပဋ္ဌံပါဠိတော်ဝိကတပစ္စည်း၌ဝိကတပစ္စည်း၌လာသိလိုင်းကယနေကလင်ငယ်ရှင်တရားတော်ဤတရားတော်ကြီးကိုမဟာကြသည်မည်မနာကြကြသည်မည်တရားပိုင်ရှင်ဖြစ်တော်မူသောသာဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တ၃ချိန်ဖြင့်ညီညာပြားပြားကြောလိုက်ကြပါအောင်သို့သတ္တရဌာနာနိဗောဓိတာမြတ်ဓမုဏိနာအနန္တနေယသတ္တနာဝိနေအနန္တသောစရံဣဒ္ဓာဤအနန္တနေယသမန္တပဒံစံတော်ကြီး၌မုဏိနာမုဏိတုတေဘုရားရှင်ကိုရောမြတ်ကြီးသည်နာနာပကာရဒါနာနိဟေတုအာရမနာသာတိညာစွာအကြောင်းရာတို့ကိုဗောဓိတာနိသတ္တိမြူတာညာတော်သာဖြင့်ဥစွာကျာနာတိရိမလျေမြာလာဝိနေတိသေးတော်မူခဲ့လေပြီအနန္တကောသရံအဆုံးမရှိကောင်းတိတိဉာဏ်တော်ဤသာကျက်စားရဖြစ်တော်မူသော
တံအနန္တနေယသတ္တနံညံမြောင်သောကျေဤသို့ကျေတာကြီးကျယ်မြင့်မော်ဒုပဒံကျမ်းနာကြီးသို့ဝင်းဒီတသက်တကားကျုံငယ်စွာမွကျုံလာတိကဲ့ဥပြင်တိုက်၍နိချိုင်လာစွာရှိခိုးကြောပါဤတရားဘောဒီယနာတုပါကျေးဇူးတော်အရှင်အဂ္ဂမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဒိမာဓာပိขอจะนาจะมาขึ้นในตัวจังเสียรบยาอีเยตาติกงดอมุเกตอมูลนัพยาลิงาสังปุคคญีญาเสียเปยยุบะปุจจอติเตยาวะสะไลชะยาอังလုံးပဲလက်အောက်ခြေလေးတွေချထားမြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်သည်ခေါ်ချလက်တန်တော်တရားဓမ္မများကိုအာယုန်တပါစိတ်မသွားပြင်ဆက်လက်နားယူမှတ်သားနိုင်ကြပါသည်တို့အားလုံးယောဂိအပေါင်းသူတော်ကောင်းတို့သန္တာဉာဏ်ရောက်ပဋိစ္စသမုပ္ပါဒယသစ္စာတရားပဋ္ဌာန်းတရားဆိုတာဘယ်ရောက်ကြောင်းတရားပါလဲဒီဒီပဋ္ဌာန်းတရားဆိုတဲ့ဒီတရားတော်ကြီးတွေလည်းပဲတရားမှာရှိတာလားခန္ဓာမှာရှိတာလားသာအုပ်ထဲမှာရေးထားတာကမှတ်တမ်းလို့ဘုန်းကြီးအချိန်ချင်းမပြောလားပြောခဲ့လားတကယ်တမ်းဖြစ်စဉ်ကဗမာဖြစ်တာပါလေအဲ့တော့ဘုန်းကြီးတို့ခန္ဓာဖြစ်စဉ်တွေကိုနည်းအမျိုးမျိုးအသေးသေးနဲ့အမျိုးမျိုးအစအစာနီးအသွဲသွဲအပြည့်ပဌာနာပဆိုတာကအထူးထူးအပြာပြာပဆိုတာဗာရလည်းအထူးထူးအပြာပြာဌာနဆိုတာကအကြောင်းတရားဗာရလည်းအထူးထူးအပြာပြာသောအကြောင်းတရားတို့ရဲ့အထောက်အပံ့နဲ့ကျေးဇူးပြုအပ်တဲ့တရားကိုဘာတရားလို့ခေါ်တာလဲတကရှိရှိသောတရားကနောက်နောက်သောတရားကိုသင်္ကေမပြတ်ကျေးဇူးပြုနေတာဒီပင်လည်းဘာတရားပါလဲအဲ့ဒီလိုခန္ဓာကိုယ်ထဲမှာပေါ်လာတဲ့ဓမ္မကလေးတွေဟာသိဖြစ်တော်၎င်းဝေဒနာဖြစ်တော်၎င်းယောဖြစ်တော်၎င်းဒီခန္ဓာထဲမှာဖြစ်လိုက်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 နဲ့ရှင်းဓမ္မနဲ့နောက်ဓမ္မအကြောင်းကျိုးဆက်စပ်ပြီးတော့ကျေးဇူးတို့ပြုနေတဲ့တရားတွေခန္ဓာထဲမှာမရှိလားရှိလားအဲဒီလိုဓမ္မအစဉ်အဆက်ကျေးဇူးပြုတတ်တဲ့အတွင်ယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာကြည့်သည်ဘာခန္ဓာပါလဲပဋ္ဌာန်းခန္ဓာ
ဟုတ်ပြီဘာခန္ဓာပါလဲဒါဖြင့်ပဋ္ဌာန်းတရားဆိုတာတကယ်တမ်းကျတော့ခန္ဓာထဲမှာရှိတယ်နော်အဲ့ဒီပဋ္ဌာန်းတရားတွေကဒီကနေ့ကျေးဇူးတရားမယ်အလဲကျလာတဲ့ပဋ္ဌာန်းကဘာပစ္စည်းလဲလို့မေးရင်ဝိကတပစ္စည်းဘာပစ္စည်းပါလဲအဲ့ဒီဝိကတပစ္စည်းကိုဘုရားရှင်ကိုတော်မြတ်ကြီးဘလို့ဟောတယ်လေဆိုရင်ဒါပါဠိတော်လေးရှင်းပိုင်းနည်းနည်းလေးကြီးညိုကြရအောင်နော်ဝိကတပစ္စယောတိဓမ္မနန္တရာဝိကတစိတ်တာစိတ်တသိက္ခာဓမ္မပတောပါဏနံစိတ်တာစိတ်တသိက္ခာနံဓမ္မနံဝိကတပစ္စယနာပစ္စယောဒါပါဠိဒီမှာလို့ပြောရရင်ဝိကတာဆိုတာကကင်းစိတ်တာဝိကတာဆိုတာဗာရဲလေကင်းစိတ်ပါဗျာ။ဝါစိတ်သုံးတာဝါဗာရဲလေကင်းစိတ်ပါဗျာ။ဒါကကင်းစိတ်တာစိတ်သုံးတာကွယ်ပြတ်တာဒီလိုအဓိပ္ပာယ်ရတယ်နော်။အဲ့တော့မနေ့ကဟောခဲ့တာကအာတိပစ္စည်းနဲ့နာတိပစ္စည်းဘာဓမ္မပါတဲ့နာတိပစ္စည်းဆိုတာကမရှိတာကိုခေါ်ပါတယ်ဒီကနေ့ဝိကတပစ္စည်းဆိုတာကစိတ်သုံးတာကင်းစိတ်တာကိုပြောပါတယ်အဲ့တော့ဘောယောဂီတို့ဘုန်းကြီးတို့မှာအခုတရားနာနေတာခန္ဓာဘယ်နှပါးပါလဲဟုတ်ပြီခန္ဓာ၅ပါးဒါဖြင့်ဒီခန္ဓာ၅ပါးရှိသီတကာလနေတဲ့အခါကျတော့ဖြင့်ဘယ်ခန္ဓာပဲရရခန္ဓာရဲ့လို့ရလာရင်ဒီခန္ဓာထဲမှာအိုတဲ့သဘောတွေမရှိဘူးလားနာတဲ့သဘောတွေသိတဲ့သဘောတွေအဲ့လိုအိုတဲ့နာတဲ့သိတဲ့သဘောတွေမှာကင်းစိတ်သာဒီဝိကတာတဲ့။ဩနာတိသဘောမှကင်းစိတ်တာဒီပါတယ်လေ။ဖြစ်ချင်းပြက်ချင်းသဘောမှကင်းစိတ်တာဒီပါတယ်လေ။ဒီမှာကဝိကတပစ္စည်းကိုဟောနေပြီနော်။ဝိကတပစ္စည်းကနေပြီးတော့မှအထောက်ပံ့ပြုကျေးဇူးပြုပုံကိုဒါဒီကနေ့ယောဂီတို့ဝမ်းမြောက်ဝမ်းသာဒါနာရလက်ဦးမယ်လို့ထေချာမှတ်နော်။အဲ့တော့ပါဠိတော်ကဘာပြောတယ်လဲသမနန္တရဝိကတသမနန္တရဝိကတဆိုတာခန္ဓာကိုယ်ထဲမှာဖြစ်ချင်းပြက်ချင်းတရားတွေကင်းစိတ်သွားတယ်အဲ့တော့ဖြစ်ချင်းပြက်ချင်းတရားတွေကင်းစိတ်သွားလို့လေနောက်ကဘာမှမရှိတော့ဘူးလားဆိုတော့ဒီလိုမဟုတ်ဘူးဥမာဆိုကြပါစို့ရောက်တယ်အခုအလင်းရောင်လေးရှိနေတယ်နော်ဘာကနေဆိုမြင်ငိမ့်သွားတယ်ဆိုလို့ရှိရင်ဘာမှမရှိတော့တာလားမောင်အစာထိုးသွားတာလားမောင်အစာထိုးသွားတယ်ဟုတ်ရဲ့လားတကဖတ်ကလေးဆိုမင်းပြန်လင်းလံလိုက်တဲ့အခါကျတော့အမောင်ပြောက်ပြီးဗာရောက်လာတာလားအဲ့ဒီအလင်းရတော့အမောင်ဟာချုပ်ငင်းခြင်းဆိုတဲ့သဘောတရားမရှိရလားရှိရလားအမောင်ကချုပ်ငင်းသွားလို့ဘာမှမရှိတာလားအလင်းကိုအစာထိုးတာလားဝိကတဆိုတာအဲ့ဒီလိုနတ္တိပစ္စည်းကဘာမှကိုမရှိတော့တာဘောတယ်လားနတ္တိပစ္စည်းကဘာမှကိုမရှိတာဝိကတပစ္စည်းကမကောင်းတာတွေချုပ်ပြီးရင်ကောင်းတာတွေသာထိုးတယ်ဆိုလိုတာကသစ္စာနဲ့ပြောရင်ဒုက္ခသစ္စာချုပ်ပြီးရင်ဒုက္ခသစ္စာသာထိုးတယ်ဒုက္ခသစ္စာဆိုတာတခြားလားခန္ဓာလားဒုက္ခသစ္စာဆိုတာတခြားလားနိဗ္ဗာန်လားအဲ့ဒီနိဗ္ဗာန်မှာအိုနာတဲ့သဘောတွေရှိသလားဖြစ်ချင်းပြက်ချင်းသဘောတရားတွေနှိမ့်ဆက်ခံရတဲ့သဘောတရားတွေဒါဖြင့်အိုနာတိနဲ့ဖြစ်ပြက်တည်းအနှိမ့်ဆက်ခံရတာချမ်းသာသလားဆင်းရဲသလားဆင်းရဲတာကဒုက္ခမှန်တာကနိဗ္ဗာန်မှာကျတော့အဲ့ဒီလိုအိုနာတိဆင်းရဲဒုက္ခလောကဒဏ်အမျိုးမျိုးခံရမယ်ဆိုတဲ့သဘောတရားတွေရှိရလားအဲ့သူကမရှိအဖြစ်ကျေစုပြုတာဒါလည်းလေဓာရီမရှိတာလဲမေးစိုးချိုးတွေမရှိတာဓာရီမရှိတာလဲကောင်းချိုးကတော့
ဒုက္ခမရှိပေမဲ့လည်းဒုက္ခတော့အဲ့တော့ဒုက္ခကလေးကအသာထိုးတော့မနေလားနေသလားဆိုရင်ဒုက္ခတွေမှာစိတ်သုံးတာဒီဝိကတဒုက္ခတွေမှာစိတ်သုံးတာဒီစိတ်သုံးခြင်းသဘောဆက်ရလားဒါဖြင့်ယောဂီတို့ဘုန်းကြီးတို့မှာအခုရနေတဲ့ခန္ဓာဟာကဲသုကတိခန္ဓာရတယ်သုကတိခန္ဓာရတယ်ဆိုရင်လည်းအတိတ်ကယောဂီတို့ဘုန်းကြီးတို့လုပ်ခဲ့တဲ့အလုပ်တွေကကုသိုလ်တွေလည်းပဲမလုံလားလုပ်ခဲ့လားအကုသိုလ်လည်းပဲမလုံလားလုပ်ခဲ့လားလုပ်ခဲ့တဲ့အခါကျတော့အဲ့ဒီကုသိုလ်ကလည်းပဲအကျိုးပေးမှာပဲအကုသိုလ်ကလည်းဒါဖြင့်လောကထဲမှာနေပါသည်လောကဝိจွေစီပါလေဖွင့်လားဒါဖြင့်လောကထဲမှာနေလိုက်တော့ယောဂတို့ဘုန်းကြီးတို့မှာအိုနာတိလည်းပဲမစိတ်တုံးသေးဘူးဖွင့်လားအနာတေကလည်းမစိတ်သုံးသလိုဒုက္ခဒုက္ခပေါင်းကလည်းမစိတ်သုံးဘူးဒီကြားထဲကဒုက္ခရောက်နေတဲ့ကြားထဲကလောကတိုင်းဒီလှိုင်းနေတာလည်းနေတိုင်းပုတ်ခတ်မှုတွေမခံရဘူးလားခံရလားဒါဖြင့်လောကထဲမှာနေလောကတိုင်းနဲ့လွတ်ချင်တဲ့ကင်းချင်တဲ့ဆိုတဲ့ပုဂ္ဂိုလ်ဒီထဲမှာရှားချစ်တန်းလောကတိုင်းဒီဖုန်ကြီးရောကင်းလားဖရာရှင်ရောကင်းရလားလောကလူမှာအတုလန်အတုမရှိဖရာလောက်အပြစ်အနာသာကင်းပြီးသင်ရှင်းတဲ့ပုဂ္ဂိုလ်လောကမှာရှိရလားဒါတော်ဒုတိယရှင်ကိုတော်မြတ်ကောင်းမှလောကရာနဲ့မတွေ့ဘူးလားတွေ့ရလားလောကရာနဲ့တွေ့ရအဲ့ဒါတွေ့ရတဲ့လောကရာကလည်းအလုံးဘယ်နှပါးရှိလဲလို့မေးရင်၈ပါးလောကရာတရားဘယ်နှပါးတော့ဒါယောဂီတို့မှနေ့တိုင်းကြုံတွေ့နေရတယ်နော်အဲ့ဒီနိဗ္ဗာန်မှာကျတော့အဲ့ဒီလောကရာနဲ့တွေ့ကြုံတဲ့ဘောရှိရလားမရှိလို့ပါတယ်လေဝိကတမရှိလို့ပါတယ်လေဟောဒါဖြင့်လောကတန်ရဲ့ဒုက္ခမရှိလို့ရှင်လောကတန်ကင်းတဲ့ဒုက္ခကအစာမထိုးဘူးလားဒါဖြင့်လုံးလုံးမရှိတာလားကောင်းတာတွေအစာထိုးသွားတာလားကောင်းတာတွေအစာထိုးသွားတယ်အဲ့လိုကောင်းတာလေးတွေအစာထိုးအစာထိုးအစာထိုးသွားနေတဲ့အတွက်ကြောင့်မလို့သူ့ကိုပါတယ်လေဝိကတပါတယ်လေအဲ့ဒီယောဂီတို့တရားနာတရားထိုင်တရားအထုတ်တာဘာလို့ခြင်းလို့ပါလဲ။ဘာဖြစ်လို့နိဗ္ဗာန်လိုခြင်းနာလဲလို့မေးဟာနိဗ္ဗာန်မှာအိုနာတိဒုက္ခ။ဟောလောကတန်ကိုခံရမဲ့ဒုက္ခမျိုးလောကတန်ဒီရင်လိုင်းတွေရပုတ်ခတ်တဲ့ဓာတ်မျိုးတွေဟောဒါဖြင့်မကောင်းတဲ့လောကတန်တွေမရှိဘူးဆိုပေမဲ့လည်းပဲယောဂီတို့ရေးတဲ့အဲ့ဒီလောကတန်ဒုက္ခကကြီးငိမ့်တဲ့ချမ်းသာဒုက္ခသဘောများတက်တဲ့သဘာဝတတိကတော့မရှိလားရှိသလားအဲ့ဒီတတိလေးကိုတွေ့မလားဆိုပြီးတော့မှဒီကနေ့တရားတွေနာကြတယ်တရားတွေထိုင်ကြတယ်ဟုတ်ရဲ့လားဒါဖြင့်ရှင်းရှင်းလေးနဲ့ယောဂီတို့တရားနာတယ်တရားထိုင်တယ်ဆိုတာဘသူအတွက်တရားနာထိုင်တာလဲမေတော့နိဗ္ဗာန်ကျုံးကဘယ်ကျုံးကလဲအဲ့ဒီနိဗ္ဗာန်မှာဒုက္ခဒုက္ခတွေရှိရလားရှိပါပါဘုရားဒီနိဗ္ဗာန်မှာဒုက္ခဒုက္ခတို့မှာကင်းစိတ်သာသည်ဘာပါလဲဝိကတကင်းစိတ်သာသည်ဘာပါလဲရှိပါပါဘုရားဒါဖြင့်ဝိကတပစ္စယနာပစ္စယောအဲ့ဒီနိဗ္ဗာန်ကနေပြီးတော့မှရာချောင်းအနေနဲ့ကျေစုပြုကင်းစိတ်ချောင်းအနေနဲ့ဘာလို့ဒါလဲကျေစုပြုနေတာဘောကြရဲ့လားအဲ့တော့နိဗ္ဗာန်ကဒုက္ခဒုက္ခအပေါင်းမှကင်းစိတ်မှုအနေနဲ့ကျေစုပြုနေတဲ့အတွေ့တို့ကနိဗ္ဗာန်ကိုမရရအောင်ဒီကနေ့ဘာလို့ဒါလဲကြိုးစားနေကြတာသဘောကျရဲ့လားအဲ့တော့နိဗ္ဗာန်ကိုကြိုးစားတဲ့နေရာမှာလည်းပဲအေးဘလို့ပဲအကောင်းဆုံးကြိုးစားရတယ်ပြောပြောလောကရန်ဆိုတာမတွေ့ရလားတွေ့ရမလားဘယ်လိုလောကရန်နဲ့ပဲတွေ့တွေ့စိတ်ကမချဘူးဝိရိယတွေမလျော့ဘူးရည်ရွယ်ချက်တွေမပြောက်ဘူးအေးမကြူလားကြည်လားဒါကြောင့်မလို့ယောဂီတို့ဘုန်းကြီးတို့အကောင်းဆုံးချစ်နေတဲ့ပုဂ္ဂိုလ်ဒီမှာလည်းပဲလောကဓာတ်ကတွေ့ရမှာဆိုတော့လောကဓာတ်တရားကအလုံးဘယ်နှပါးရှိတော့အဲ့ဒီလောကဓာတ်တရား၈ပါးကဘာတွေလဲဆိုရင်လာဘောအလာဘောယတောအယတောနိဉ္ဏံသတာနံဒုက္ခံဒုက္ခံလို့လောကဓာတ်တရားဘယ်နှပါးတော့ဖြစ်ပါဘူး။ဒါတကယ်ချမ်းသာတော့လောဘ၊ဆင်းရဲတော့ဒေါသ။လောဘနဲ့အခံလိုက်၊ဒေါသနဲ့အခံလိုက်။ဒီလိုင်း၈မျိုးကလည်းယောဂလိုကောင်းတဲ့လိုင်းနဲ့မကောင်းတဲ့လိုင်းကလည်းပဲနေတိုင်းနေတိုင်းပါရှင်းတာ။ရိုက်ခတ်နေဒ
ဘသူ့ကိုရိုက်ခတ်နေတာဒီခန္ဓာတူတော့လေဒီလေကရောက်တော့ဒီရေပေါ်မှာမပြေဘူးလားပြေးလားရေကလည်းရေသေးလားလှိုင်းနေတဲ့ရေလားလှိုင်းမထုတ်တဲ့နေ့ပြောကန်းဒါပြန်လှိုင်းပုတ်တိုင်းတာဒီလေကလေးလှုပ်နေမယ်ဆိုရင်လှိုင်းပုတ်တိုင်းတာဒီလေလှုပ်နေမယ်ဆိုရင်ဘယ်တော့များရောက်တော့လိုရာခရီးရှေ့တိုးနိုင်မှုလွယ်မလားလိုရာခရီးရောက်ဖို့လွယ်မလားဒီကြတဲ့ဝဲနဲ့လည်းမတွေ့နိုင်ဘူးလားကျောက်ဆောင်နဲ့လဲလှိုင်းတွေကလည်းတေတဲ့ပုဒ္ဒရာနေတိုင်းလားဒါပြင်ယောဂိတို့ဘုန်းကြီးတို့ခန္ဓာကတခြားလားလေလားဟဲ့ယောဂိတို့ဘုန်းကြီးတို့ကဘာပိုင်ရှင်နေတော့ဒါပြင်တွန်းနေရတဲ့တန္တရာရင်ရင်ကြောထဲမှာကလည်းဘာတွေကရှိနေတာလဲဒါပြင်လှိုင်းကရဲ့ဈာကဘာငယ်ရှင်တော့ဒါကြောင့်ဒီဟောတဲ့တရားနာမယ်ကဘာလဲလဲလှိုင်းကရဲ့နဲ့လေငယ်ရှင်ပြောပါတော့လဲဘဝခန္ဓာရတဲ့ပုဂ္ဂိုလ်နတ်ဘဝရရလူဘဝရရဓမ္မဘဝရရတဖြည်းကြီးဘဝရရတရောင်းသားဘဝရရဟင်ပရိစ္ဆန်ဘဝရရပိဋကဘဝရရငရဲဘဝရရ31ဘုံရထင်တဲ့ဘဝရသံလိုင်းကရဲ့နဲ့လင်းငယ်ရှင်ပဲခရီးလောကဓာန်ကင်းတဲ့ဘုံဘဝရဲ့လို့မရှိဘူးတို့ဘုရားရှင်ကိုတော်မြတ်လဲလှိုင်းတွေကမပုတ်လားပုတ်လားဒါပေမဲ့ဘုရားအရိယာသူတော်စွာတို့ရဲ့အဲ့ဒီခန္ဓာကိုယ်အိမ်ဆိုတဲ့ဒီမှာကြတော့တပ်ပိညုတဉဏ်ဆိုတဲ့တဲ့လက်ရွက်အသေးချာမရှိလားရှိလားပုတ်လိုက်စမ်းလှိုင်းလှုပ်လိုက်စမ်းလှိုင်းဘယ်တော့ပုတ်မလဲဘယ်တော့လှုပ်မလဲဒီလေကတော့ငြိမ့်လာပဲ။ဘာဖြစ်လို့လဲ။တက်လဲကောင်းတယ်၊လက်လဲကောင်းတယ်၊ရွက်လဲကောင်းတယ်။ထောကြရဲ့လား။ဒါဖြင့်တက်လက်ရွက်ဆိုတာဘယ်ဟာကိုပြောတာလို့မေးတော့သီလ၊တမာရီ၊ပညာပြောပါတယ်လေ။သီလ၊တမာရီ၊ပညာ။ဒါဖြင့်အဲ့ဒီယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာကိုယ်ကြီးကိုအဲ့ဒီလောကဓာတ်ဆိုတဲ့ဒီရေးလိုက်ငတ်နေတော့မှစိတ်ငြိမ်ခြင်းနဲ့စိတ်သုံးခြင်းနဲ့ကင်းစိတ်ခြင်းနဲ့ဝိကတဖြစ်ခြင်းနဲ့ဆိုရင်ဟာရိခန္ဓာအိမ်ဆိုတဲ့၄ခုတက်လက်ရွက်ဆိုတဲ့သီလတမာရီပညာနဲ့ကောင်းကောင်းသာထိလိုက်တယ်။ဟုတ်ကြရဲ့လား။ဒါဖြင့်ဒီ၄ကလေးကိုဒီတက်လက်ရွက်တည်နေတာထိနိုင်မယ်ဆိုရင်စလိုင်းပုတ်ခြင်းနိုင်ပုတ်ဟမ်ရိမ့်စရာလိုဦးမလား။ရိုင်စရာလဲရိမ့်ရိုင်ကြမှာမလို့ရင်မြုပ်စရာလဲအခုတော့လှိုင်းပုတ်တိုင်းသာလေလွတ်နေရင်မကြဘူးဒီလေကလေးကမြုပ်သွားမှာပဲမြုပ်သွားပြီဆိုလို့ရှိရင်ပင်လက်သမုဒ္ဒရာကျမ်းပြအောင်ရောက်ရင်ငါးလိမ့်မကန်းတို့ရဲ့အစာမဖြစ်ရလားဖြစ်ရမလားအခုယောဂီတို့ဘုန်းကြီးတို့မှာအတိတ်ကကုသိုလ်ကြီးဥတော်အချိန်ဝါကြောင့်ကဲဒုက္ခတိဒုက္ခနာဆိုတဲ့လေပိုင်ရှင်လေးမဖြစ်လားဖြစ်နေလားဒီထဲမှာလှိုင်းတန်လေတန်လေးလည်းမတွေ့ရလားတွေ့ရလားမတွေ့ရပါဘူး။ဘာဖြစ်လို့လဲ။တန္တရာရေရေကြောမျောမိမှာကိုဗျာ။ဟင်ဒီထဲမှာအိုအနာအတေလွတ်တက်လူပြောသံ။ဒါပြီးအိုနာတေဆိုတာတခြားလားတန္တရာရေရင်လား။ခန္ဓာကဘာတော့။ဟုတ်တယ်။ဒါနဲ့ရေရင်မှာမှရှက်ပြေးနေရတဲ့လေကလေးလေကလေးနော်။အဲ့ဒီထဲမှာယောဂရုကိုကဒီကယောဂရုလာဘောအားလာဘောလောကဓာတ်108ပါးကဘာတွေတော့ဒါနဲ့လှိုင်းပေါ်ပြေးနေရတဲ့ဒီကလေးထိမှဒါနဲ့တက်လည်းမပါဘူးလက်လည်းမပါဘူးရွက်လည်းမပါဘူးဆိုဒီလေကလေးကရောက်ချင်ရရောက်ပေါက်ချင်ရပေါက်လွှင့်ချင်ရလွှင့်ဝဲနဲ့တွေ့လို့မြုပ်သွားမယ်ကြောက်ဆောင်နဲ့တွေ့ရင်ပွဲသွားမယ်ဟုတ်ရဲ့လားဒါနဲ့ဒီလေကလေးဗယံမတာမဖြစ်ရလျာတို့ကဘာတွေနဲ့ထင်ရမလဲဆဲလဲရွက်ဒီခန္ဓာကြီးအပယ်လေးပါးသာဖြစ်မသွားအောင်နောက်တဒုက္ခမျိုးစုံနဲ့မတွေ့ရအောင်လို့ဘာတွေနဲ့ထိရမလဲမေးရင်သီလသမာဓိပညာဥပမာဥပမေယပြန်ကတ်ဘာကြိုက်လားဒီလေကလေးလှိုင်းနေကြတဲ့မြုပ်မသွားအောင်ဘာနဲ့ထိရမလဲတဲလဲရွဲ့ဒ
ီခန္ဓာကြီးအပယ်လေးပါးစွာဖြစ်မသွားအောင်မြုပ်မသွားအောင်တဏ္ဍာဒုက္ခနဲ့မကြုံရအောင်ဒီခန္ဓာကိုဘာနဲ့ထင်ရမလဲသီလသမာဓိပညာဒါကြောင့်ယောဂီတို့ဘုန်းကြီးတွေ31ပုံတတ္တဝါရဲ့ခန္ဓာဟာလိုင်းကြရပေါ်ကဘာတို့ဒါကြောင့်မလို့အခုကလေးပိုင်းရှင်လေးကြီးတယ်လို့မှတ်သားပါအဲ့တော့လိုင်းကြရနဲ့တွေ့သွားလို့ဘလောက်ဘသူတွေဒုက္ခရောက်ပြီးတော့လိုင်းကြရဓာတ်ကနေတော့မှကိတိငင်းငင်းလောကနိုင်လို့ဘလောက်ကျေစုများတယ်လဲဆိုရင်ဖြင့်ဒါတာရကလေးကြွားချဆိုနော်ဒါကတာရကလေးကြွားချဆိုဆိုတဲ့အခါကျတော့တို့ဘုရားရှင်ကိုတော်မြတ်သာဝတိပြည်မောသူတွေရှိကောင်းမှကြေးအောင်စံပြမှုရတော်မူနေတဲ့အချိန်ပေါ့အဲဒီအချိန်မှာပဲဘုရားတို့ဒီကောတံပီပြီဆိုတာလည်းရှိတယ်နော်အဲ့တော့တို့ဘုရားရှင်ကိုတော်မြတ်ကြီးအဲ့ဒီမှာတိုင်းကြီးတောလတ်တ16တိုင်းတွေကဘဒ္ဒဝတိဆိုတဲ့ဒါဘဒ္ဒဝတိမြို့ပေါ့အဲ့ဒီဘဒ္ဒဝတိမြို့တိုင်းကြီးအဲ့ဒါအဲ့ဒီမျိုးကြီးမှာခါတဲ့တမျိုးလုံးအရင်ကတော့ကုံတယ်လေလုံးဓမ္မခုံနဲ့လူမျိုးပေါင်းစုံဝအစင်အတန်းအလွှာပေါင်းစုံနေကြချမ်းသာတဲ့ပုဂ္ဂိုလ်တွေလည်းချမ်းသာလိုက်တာပဲအဲ့ဒီမှာအမျိုးရှိတာပေါ့အခုတို့မဟုတ်ပါနဲ့လူမျိုးမျိုးတန်းတန်းအစအစမရှိတာရှိလားတယ်ရှိတယ်အဲ့ဒီမှာအဲ့ဒီဘဒ္ဒဝတိမျိုးမှာလည်းဘဒ္ဒဝတိဆိုတဲ့တခင်ကြီးသမီးမောင်နှံရှိအလုံးမလန်ချမ်းသာဂရေရှိတဲ့ကျွဲဝချမ်းသာအဲ့တော့ဂရေရှိတဲ့ကျွဲဝချမ်းသာတော့သူတို့မှလည်းပဲတမီးလေးတယောက်ရှိတယ်အဲ့တမီးလေးကအရွယ်ရောက်တာ15 16နှစ်အရွယ်လေးပေါ့အသားလေးကလည်းကတော့ဖြူဖွေးနူးပြီးတော့မှဟိုစားရမှာတော့အလုံးမတန်ဖြစ်သပွဲကောင်းလွန်းလို့ဖြူဖွေးနူးပြီးတော့မှဝင်းဝါးပြီးတော့မှအဲ့လိုအလုံးနူးညံ့တဲ့ကလေးလေးမို့လို့သူ့ရဲ့နာမည်ကိုမေတာမာတဲ့ပါရလေမေတ္တာမာတဲ့အလုံးမတန်းနူးညံ့တဲ့ကလေးမလေးမိဘတွေကလည်းချမ်းသာလိုက်တာကလေးလေးကလည်းလိမ္မာရေးချရှိလိုက်မိဘကမှလည်းသိလိုက်ပြီလောကဓာတ်နဲ့ပြောရင်ရတော့တော့ရတော့ပြီးတော့ချမ်းသာလိုက်တာလည်းလာဘောဘတ္တဝတိတဖြည်းကြီးမှလည်းပဲတခြားရှိရလားခန္ဓာလားတနည်းမှလည်းတနည်းမှလည်းခန္ဓာမှရင်ဘာပိုင်ရှင်ခန္ဓာမယင်ဘာတန်ရှင်အဲ့တော့သူတို့မှာကောင်းတဲ့လိုင်းလေးတွေနေ့တိုင်းမပုံလားပုံနေလားဆိုရင်လိုင်းကြီးရဲ့ဂျာကဘာတော့လေးမရှင်းနဲ့လိုင်းကြီးရဲ့ဂျာကဘာတော့အဲ့တော့ပဉ္စမဆိုတာကရုပ်တို့လူဆိုတာပြန်ဆန်းတာကိုသာမြင်ရမြင်ရမယ်ကံထန်းတာကိုအတိတ်ကကုသကံရဲ့အကျိုးပေးရှိတော့ကောင်းတဲ့လောကဓာတ်နဲ့သူတို့မတွေ့ဘူးလားဟောမကောင်းတဲ့လောကဓာတ်နဲ့တိုက်လဲတိုက်လိုက်ရောဟောအဲ့ဒီမှာဓာတဝတိတစ်မျိုးလုံးရင်နာယောဂဖြစ်တယ်။ဘာယောဂလဲလေ။ရင်နာယောဂဖြစ်တယ်။အဲ့လိုရင်နာယောဂဖြစ်လိုက်တဲ့အခါကျတော့ရင်နာယောဂဆိုတာကဘုန်းကြီးတို့အခုခေတ်စကားနဲ့ပြောရင်တော့ကာလဝန်ယောဂ။ဟုတ်လား။ကာလဝန်ယောဂ။ဒီကာလဝန်ယောဂကအာလုံးတည်တဲ့အတိုင်းကုသမှုသိဉာဏ်လား။သိဉာဏ်နာပဲ။အဲ့တော့ဒီကာလဝန်ယောဂဖြစ်ပြီဆိုဘာတွေအရင်သိလဲဆိုအဲ့ဒီဒီအိမ်ဒီရဒီလမ်းဒီနေရာမှာရှိနေတဲ့ဘယ်ဟာတွေဓာတ်ခံအားနဲ့တဲ့ခွေးကြောင်ကျက်ဝက်ဓာတ်တွေအရင်နေတာပဲအဲ့ဒီခွေးကြောင်ကျက်ဝက်တဲ့သေတဲ့အပုပ်တွေကိုယင်တွေကနားလိုက်ဟုတ်ရဲ့လားဒါကြောင့်ယင်နာယောဂအဲ့ဒါပြောတာအဲ့တော့ယင်တွေကနားလိုက်တော့အဲ့ရနေတော့မှအညီအောက်တွေကသူတို့ရဲ့ခြေတွေလက်တွေမှာညီကပ်ပြီးတော့လူတွေထမင်းစားတယ်ထမင်းပကံတို့ထင်းပကံတို့သွားနားအဲ့ဒီကနေယောဂတွေကကိုအဲ့ဒီမှာတစ်မျိုးလုံးရင်နာယောဂာတွေဆိုတော့မှသေချာကြေချာအဲ့တော့အသေးအပြောက်တွေကများလို့တော့ကြာတော့မမြုပ်နိုင်တော့မပြုတ်နိုင်တော့ဟိုနာတလောင်းဒီနာတလောင်းဟိုနာတလောင်းဒီနာတလောင်းမလီရင်တွေကလည်းတလောင်းလောင်းနဲ့အနတ်တွေကလည်းဆိုးလိုက်တာဘာသာဝတ်ဒီတစ်မျိုးလုံးလေးဘာနဲ့ပြောပညာကုန်တစားပြည်မျိုးလိုဖြစ်နေတာကဲဘာသာဝတ်ဒီမြို့သူမြို့သားတွေကငါတို့ဒီလိုဖြစ်လိမ့်မယ်လို့သူတို့စိတ်တယ်ဆိုးစင်ညာခင်မထားဘူးလုံးဝမထင်တာဘူးမှတ်တာထားရုပ်ကလေးလောကဓာတ်ဆိုတာမထင်မှတ်တာတွေလည်းဖြစ်တတ်တယ်အရာရာတည်ငြဲနေတယ်ဘယ်ဟာမှမတတ်မှတ်ထားပါနဲ့ဘောကြရဲ့လားအဲ့တော့ပြေးတဲ့လူကပြေးရင်ရတာလေဒီမှာကုတ်ကပ်ပြီးတော့မှအိမ်ဆွဲသားဆွဲသမီးဆွဲမြေဆွဲမြစ်ဆွဲနဲ့ဟဲ့နယ်ဆွဲပယ်ဆွဲနဲ့ကုတ်ကပ်နေရင်တော့ပြေးတော့တာလေ
ไอ้ดอกามิกาบะ3อย่างกะไต่ลงเลยสมัยงารู้ดีใดกุ๊กกะนี่ดูอ่ะดอกเตชินเตยะกูมุตุถ่ายสร้างเลยขึ้นเลยดูก็ดอกกว่าอัตแตจีบีเตมตุเนมตุอยู่ดาだใบแม้โตตมิลีอ่ะอายุชีวิตเด้กั่วအဲ့တော့ဒီယောဂဗျာတွေလွတ်ဆက်ပြီးတော့မှသိမယ်ဆိုရင်သူ့ရဲ့ဘဝတက်လန်းနေရအောင်အကုန်လုံးအညွတ်ချိုးတယ်လို့ရှင်းမယ်ရှင်မရဲ့ဒါကြောင့်ငါတို့ဒီဟိုဟိုငါတငယ်ချင်းရှိတဲ့ကောတံပီကိုတို့ပွားကြရအောင်ကိုရဲ့တော်ရဲ့ကောတံပီနဲ့ဘတ်တော်တို့အဝေးကြီးတော့ဝေးလည်းပဲတက်နိုင်မလဲကောမင်းဒီတိုင်းငုတ်တို့ခံမင်းအသိအသိခံမလားမင်းတို့ငါတို့အတက်ရှိတယ်အကြောင်းမဟုတ်ဘူးကွာတမိရရှိသေးတယ်ဒီတန်းမကောင်းတဲ့လောကဓာတ်ကမတိုက်ဘူးလားတိုက်ပါလားလောကဓာတ်လိုင်းကထလာပြီလောကဓာတ်လိုင်းကထလာတော့အဖေဘဒဝတိငြင်းငြင်းနေလို့ရသေးလားလိုင်းကလေးကပုတ်လိုက်တာနဲ့လေကလေးကလိုင်းပုတ်တာနဲ့ဒီတိုင်းနဲ့ဒီဝါကြီးကဗာတဲ့ဟဲ့ဆိုဆွလွလွလွဖြစ်လာပြီဟုတ်လားဟင်းတမီးကြီးကဘလို့တဲ့နေမကောင်းလို့တဲ့ဆွလွလွဖြစ်လာပြီအမေကဟင်မလေးသားကြီးကဘလို့ဖြစ်လို့တဲ့အဖေကလွလွလွဖြစ်လာပြီအမေလေးသားဖိုးကဘလောက်တဲ့ဟင်သူရှင်ကကဘလောက်တဲ့ဟမ်ဒီကြားထဲမှာចောင်းကြီးကဘလောက်တဲ့တန်ရှိကြီးကဘလောက်တဲ့ရေဦးဘိုးကဘလောက်တဲ့ဟမ်ဟာကြက်စီဘိုးကဘလောက်တဲ့စသည်စသည်အပြင်ပေါ့လीအဲ့ဒါဒါကြီးကဘလောက်တဲ့ဘဲကြီးကဘလောက်တဲ့အကြီးကြီးပြစ်လာပြီဆိုလို့ရှိရင်လေအင်္ဂအမေတို့အထေတို့မျက်လုံးမပြူအောင်လာပြူရလားမဖြစ်လားဒါပုတ်လိုက်လို့ကဲလိုင်းပုတ်တိုင်းတာတေလုံနေဒီအမေနဲ့ဒီအပေကတော့သေချေစုံးနဲ့ပြင်မှာသေချာပါတယ်ဟင်လိုင်းပုတ်တိုင်းဘာလှုပ်နေလို့လဲဘုမလည်းကြည့်စမ်းဘုမကြည့်စမ်းဟင်ဆိုတငယ်ချင်းကျေစုကံကျေစုသားတို့ဘာနာပစ္စည်းလက်လဲရင်းနဲ့ဒါငါတို့ကျေစုရှိကြဘူးတယ်ကွအဲ့တော့အဲ့ဒီဂေါတံပီကြီးမှာငါရဲ့တထင်းကြီးဂေါတကတော့ရှိတယ်ကွာအဲ့ဒီဂေါတကတတိကြီးသွားမယ်သွားပြီးတော့ဟိုကြားတဲ့အခါကျတော့ကွာငါတို့ရင်းပြီးစားတော့လို့ရတာလေအဲ့တော့ကွာမပူပါနဲ့အဲ့တော့စားကြရိတ်ခါတာကြီးကြတော့ဒါနဲ့ကာမိသာသာ3ယောက်ဘဒ္ဒဝတိဒီကနေဖတ်ကိုပြရတော့ဖတ်ပြရတယ်လောကဓာတ်လိုင်းဟမ်မကြမ်းလားကြမ်းလားလောကဓာတ်လိုင်းကကြမ်းလိုက်ဖတ်ကိုပြရတယ်ပြီးတဲ့အခါကျလမ်းကြတဲ့ရိတ်ခါကပြတ်ပြီးကုန်ပြီအဘိုးကြီးဘွားကြီးသွားနေတာဆိုတော့ဘယ်တော့သူများ9ရက်သွားမယ်ဒီသူတို့ကြတော့10ရက်15ရက်လောက်သွားမှာပေါ့နာလိုက်သွားလိုက်စားလိုက်ဒီလိုသွားတဲ့အခါကျတော့ဘယ်လမ်းနေရိတ်ခါပြ3 4ရက်လောက်ထိုင်မစားဒါနဲ့တူတူပြောကောတံပီရောက်ဒီတော့ကတော့တိုက်တဲ့ကားထဲမှာခြိမွေးမိမလောင်လက်မွေးမိမလောင်နဲ့ဟင်တခါတဲ့စိတ်နဲ့နေရတာဖူးဖူးဖြူဖြူဖတ်ဖတ်နုနုရွရွကလေးနေကြတာအခုတော့နေတန်လေတန်မိုးတန်နေနဲ့ကြည့်ပြင်းကြီးနှင်ကြရတော့လေတာမိတာပါ၃ယောက်လုံးမဲချပြီးတော့ချုံးပိတ်နေချောက်လာအဲ့ကြတော့ရှင်မကြီးကောတံပြီးတော့ရောက်တာမှန်နဲ့ကွယ်ဒီပုံစံတို့စုပ်စုပ်ပြက်ပြက်ကြီးနဲ့ဂေါတကအိမ်ထဲကဝင်သွားလို့ကတော့ငါတို့ကတံတောင်းစားဆိုတော့ရိုက်လွတ်မှာကွာဒီပုံစံနဲ့တော့သွားလို့မဖြစ်ဘူးကွာအဲ့တော့တို့ရင်မိုးလေးပါလေချိုးပြီးတော့မှအော်နည်းနည်းတပ်ပါရမြတ်တဲ့နေရာလေးတည်းမှာခုအောင်ပြီးတော့စားကြရလေးတွေနည်းနည်းကပါရှာမယ်ကွာစားတော့ပြီးတော့နည်းနည်းစူချိုးတဲ့အခါကျတော့မှတငယ်ချင်းစီသွားတယ်ဗောတော့တဘောပါပဲတော့ရတယ်ရတယ်သမီးရေဖဖေနဲ့ထိန်းမစားရတာကြာပြီသမီးကြည့်တယ်မသိပါတယ်ဖဖေရဲ့ဟိုသမီးလေးဖဖေမခိုင်းရပါဘူးကွာဒါပေမဲ့ဟိုဘိုးနှမဒီကောတံပြီမာလီလူသူ၄ပါးအရက်၄မျက်နှာကိုပိကန်းဆုံးကျဲနေတယ်တတိတယောက်ကပိကန်းနေတယ်လို့သူတို့ကြားတယ်ဟိုကလေးကအဲ့တော့သမီးရဲ့အဲသူတို့မှလည်းဘာမှစားကြမရှိတော့ငါသမီးလည်းတော့တောင်းမှလာပဲဆိုတော့တတိမားကနေပြီးတော့မှဘာဖြစ်တော့မှလဲလောကတံဘာတံလဲလောကတံဝိကတစိတ်တုံးအောင်တာမကြိုးစားကြမြတ်ဘဝတန္တရာရှင်တယ်ခမကာလပတ်လုံးပြေကျုံရလိမ့်မယ်လို့ဆုံးဖြတ်ပါဒီကနေ့ဘာလို့ရမလဲသမုဒ္ဒရာဝန္ဒထွာမတောင်းခြင်းလဲတောင်းစားရမယ်ဟင်ဒါပေမဲ့အဖေရှိတယ်အမေရှိတယ်ဩကိုကတော့ကျန်းကျန်းမာမာတန်တန်မာမာနဲ့သူများအိမ်မှာစင်းသားလုပ်တာလောက်စားရ
จนลูกชายลูกชายกูอะไรพี่แกแค่ไหนพี่ไม่รู้มาเลยตาอะไรชาลีแกพี่เอ๋ยพี่สิฉันเอาดูเนาะพี่เนาะว่าเลยตมิลีอ๋อก็ต้องแม่พี่นะตมิลีเอ๋ยพี่ตมิอานาโอพี่พี่ก็เลยจะทิ้งจานอะไรตมิก็ต้องแม่สิฉันทำมั่งเจ็บบุอาเจ็บเลยพี่พี่ยาเลยตลุเวปโอ้นี่ว่าใช่ไหมสิฉันเอาดูละเอ็ดูผู้กุมยาสิ่งเอ็ดดูฉันเอาตะกวาดามิวตาตมิกองมีบ้างไปทำมาไม่หนาวทางเนาะทำมาไม่ใช่เรื่องใช่ไหมต้องจุ่มเลยมาต้มไม่ได้ยาดอกไม่รู้สาวพอใจแล้วท่านในกลิ่นมาดีอะไรจะการเรียนข้อสุกเลยกายเนี่ยตัวอยากข้อเก่าข้อสุกเลยเนี่ยตัวอะไรบ่โฮมาจะการเรียนนกูเรียกสันดาลามิวาลาเรตราวดาริการโอกาเหตุการลูกาเยกาบ่เอ็ดดี้มาทำไมเป๋วิ่งอะไรมาลูกได้ยินเสียงนี่เลยตะเคียนจีระตุนยามบุกอตะกะกอตะกะก็ลูกได้ยินละกอตะกะตะเคียนตุกูได้เนาะได้ยินจริงมั้ยลูกดังแม้นอกกันนี่ปั่นปุ๊บทับปั่นไปตะแกรงหลุดได้ไล่ตากะมหาเมตตาตะเคียนเมตตาตะเคียนก็กูสะเลในเนี่ยมันเนเจอร์อันเนี่ยหลุดได้ไปอ่ะดังแม้เกลิมาเลยอ่ะผิวๆนุ่นๆปาดีอาภิญนุ่นๆแน่ๆตัวเล็กๆนี่จ้ะแค่นกูรักตะเคียนมีอะไรล่ะเนี่ยมันรวยตาลูกต้องสายอะไรโลกนั้นไล่เจ้าหน้าเนี่ยทุบียาล่ะเขาเห็นล่ะตรองตามีหูเห็นล่ะเอริมาตะการ์เนี่ยมันเป็นมาตาลีที่ดีด้วยมาเบ้ผมมาเจียนเจียนแต่ไหนจ้ะเบ้ตู้เย่ไม่เลยที่เลี้ยสังหารเนี่ยสักชาวเนี่ยเยอะเลยมันดาจีมาตู้เย่สาวนกูรักเลยลีมาเย่จีนุ่นยันเนี่ยตะลีข้อสอบเรื่องกายพี่ดอมนี่จริงสั้นๆสั้นๆเนี่ยจีนีชาละไม่ตู้เยชาท่านเนี่ยโอ้ไม่ได้ตะเคียนเลยโอ้ดีตีกันยังไงดอมตีจะเช็คหมดเลยเอ๊ะข้อว่ากลิ่นมาเลยที่ตาอุบลีอุบลีอะไรก้าวไล่ตาตาลีอะไรเงี้ยไล่ตาจีนันเนี่ยนาลีอะไรเต้จีนุ้ยอันเนี่ยนาลีท่านเนี่ยก็รู้อาจารย์เจ้าเมียที่ว่าคนเนี่ยลาได้แล้วไม่ติดอยู่เนาะที่เพราะว่ามาเจียนตาเนี่ยเนี่ยนานเนี่ยตู้เย็นเนี่ยทุกชาติจะมาถ้าเนี่ยมาไม่ได้อะไรต้องมีเลยลาต้องมีโอ้ต้องมีทำไมอยู่มาลูกลาเขาบาดเจ็บไปต้องมีทำไมอยู่มาถ้าเนี่ยต้องมีเหรอโอ้ตู้ไล่ปลาถ้าเหรอไปต้องมีลูกตู้เนี่ยไม่เลยไม่ตู้เย็บเอาไปเหรอโน่ดนี่ดีได้ยังไงตามาหมดเอามาซาเลยเป็นง่ายอยู่หมอบายเบต้าไหนมาตมีอ่ะเป็นรู้ตัวไอ้เจ้าตัวมาแล้วเฮ้ยแกเป็นยาสาวจุ่มเล็กแกตมีเกี่ยวเป็นยาสาวจุ่มเล็กโอ้ต้องยาสาวบ้าป่ะเอ๊ะแค่นั้นทุกคนต้องต้องยาสาวเทปีละเทปีดีกว่ามาตะการเลยเปลี่ยนละตัวใหญ่ยาวต่อบ้าไม่รีบไปเฮ้ยบ้าเยอะผมกันเลยตามมาปอบไปเพราะฉะนั้นทำไมเนี่ยไม่ให้ไปเฮ้ยมันน้องทำไมเนี่ยไม่ให้ไปก็เส้นได้โอ้งาละตันตันเนียนเนี่ยนี่ไม่สุนีไหนเนี่ยบาบากันนี่มาซาราจารีไอ้ดอกลูกอุสุดากะซาฮาระเนี่ยทับปันทาระเนี่ยเลยไอ้ดอกกูก็ได้นี่ไม่สุนีไหนเนี่ยเกี่ยวกับซาจินี่ไม่สุนีถ้าเราจุ่มเนี่ยจีดันตาตมีกองสุดากูงัดขามีดอกมีบาโก้จีดาตัวเปล่าเลยล่ะแค่เนี่ยอเมริกาเจ้าอ๋อกูก็ได้จำมาบ้างตูจำมาเนี่ยสิเนี่ยน้าตัวตุเลเดอสิ่งดีๆเนี่ยตุกาสาบุจิมุยอุเมะอะไรตุจามาบุอิจิเดตุวาบุอิจิทวีทำไมเล่มาท่านเนาะทวีท่านเนาะทวีนี่ตุเลตาเฮียอะไรทวีท่านเลยทวีท่านทวีท่านเฮียชุดเดียวทวีท่านตมีเด็กแก่ตะปังเหมือนทวีท่านเลยท่านอ๋อเพียงเนี่ยเพื่อสีน่าท่าละไม่ยินดีได้ดูอะไรเลยอ๋อไออุ่นเนี่ยจีโร่อยู่ติดจุดเดียวมาตะเก็บกูเว้นัดมาลูกูเหวี่ยงตัวใจล่ะถ้าจำไม่ลูกโลกาภิญญาตัวใจนี่ช่างยูโรลิงกูลิงกูกูเหวี่ยงเลยลูกเยอะด่าขมยาดูอย่าเดี๋ยวเราไปลูกบาราพยานเลยเราไม่ตีกูเนาะอะไรอย่าเดี๋ยวจะมาบาราพยานจินารีพยานจ้าอกูเราพงยิ่งสีเราจะลูกไปบาราพยานละคุณมาเลจิจังกูเหวี่ยงเลยอันนี้เนี่ยท่านละท่านเนี่ยตะการยี่อะไรซาไลจ้าบ่มาซาดาลิงอะไรย่าซาดออาสามาเช็ดไหนเนี่ยอาสาเองเป่าฟรีโยก็งาดีกันเลยตีเล่นมาลูกตุกตุ้มยาใช่ไหมลูกล็อกกระดังงานนี่เสร็จชะไลตันเนี่ย
ဒါနဲ့အမေနဲ့ငိုကယူကပေါ့လေဒါနဲ့ကဲတို့တို့ပြောမနေ့ကျတဲ့အခါကျဘယ်သူပြီးတော့အင်းဒီတိုင်းနေနေပြန်ဖြစ်ဘူးမမေရလည်းအသက်ကြီးပြီအဲ့တော့မမေမလည်းမစားတာရှားပြီကဲလီတော့တောင်းမယ်မေတ္တာလေးခက်ခက်လေးယူပြီးတော့မှတော့တောင်းရမျက်နှာလေးညှိုးလို့ပေါ့ဟုတ်ကြတော့မေတ္တာကလေးကြာဩတမီးလေးရောက်လာပြီလားလာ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 တမီးတမီးလားဩတမီးကလေးကလေးရောတော့သာပဲလားမဟုတ်ဘူးပါနှစ်ယောက်စာပဲပါဩအေးကဲကဲကဲနှစ်ယောက်စာကတည်းကဒါနဲ့နှစ်ယောက်စာတို့တို့ပြောဟိုရောက်တော့အမေကိုကြည့်တာသူမစားရက်မမေစားနော်မမေစားအတမီးကလေးရတယ်မမေရဲ့ဟိုမှာအများကြီးရှိနေတယ်မမေရဲ့မမေစားမမေစားတမီးရတယ်ခက်တာမရှိဘူးဟဲသူလည်းပဲတခါတည်းအပွားကြီးလည်းပဲစာတော့ပြီးတော့ပဲမစားတာဒီနိုင်ရဲ့ဆိုတော့အစာအိမ်အစာကမကြည်တဲ့အခါကျတော့အပွားကြီးကလည်းအစာအိမ်ပေါ့တေးရောကာလောကတန်ဟင်အဖေလဲအမေလဲမေကတာပဲဟင်လိုင်းနေပုတ်တိုင်းတင်းငယ်ရှင်ဖြစ်တဲ့မေတ္တာမလူးနေတာပဲလိုင်းပုတ်တိုင်းဘာလှုပ်နေရလဲလိုက်ရဲ့ကြားရကဘာရှင်လေးလဲကဲလူလိုက်တယ်ခံရတယ်အခုလဲကြည့်ရင်ယောဂီတို့အရက်ကမှာတားကြောင့်ဖြစ်ရတဲ့သောကတမိကြောင့်ဖြစ်ရတဲ့သောကစီဝါကြောင့်ဖြစ်ရတဲ့သောကခရီးဒီဝရင်ဝယ်ပတ်ပြီးတော့မှနေနေကြတဲ့မိဘတွေအများကြီးမရှိလားရှိသလားလိုက်ရဲ့ကြားကဘာနဲ့ရှင်လေးလဲယောဂီတို့ဒီတန်နေအမျိုးမျိုးတွေ့နေရတယ်ဆိုတာတို့ဘာကြောင့်ပါလဲမျိုးတတန္တရာလုံးကထဲ့ဒီလိုင်းတန်လေးတန်းနဲ့ကင်းရကြတဲ့ဝိကတဖြစ်သောနိဗ္ဗာန်ရရရသောအလုတ်ကိုအတိတ်ကလောက်ခဲ့လို့လားမလောက်ခဲ့လို့လားဒါဖြင့်ဒီဘဝမှာတို့ခရီးသာသနာအစစ်အမြစ်နဲ့ကျုံနေတဲ့အချိန်မှာလိုင်းကရဲ့နဲ့လေတကနဲ့လွတ်မြောက်အောင်တောင်ကန်းတီရောက်အောင်တို့ကျိုးကျိုးဆဆနဲ့မကုကတ်တယ်မူလားကုကတ်တယ်လားကုကတ်တယ်နော်ဒါဖြင့်တို့ကလည်းဒါနတိရသမထတွေလောက်ကြတယ်ဆိုတာလည်းဘယ်ကျိုးငါပါလဲအဲ့ဒီနိဗ္ဗာန်မှာလိုင်းကရက်တွေရှိသလားနိဗ္ဗာန်မှာလိုင်းကရက်တွေရှိသလားမရှိပါဘူးအဲ့ဒီနိဗ္ဗာန်ဆိုတဲ့ဒုက္ခခတ်သိမ်းမှာခန္ဓာအိုနာတေကောရှိရလားဆိုတော့အိုနာတေဒုက္ခရဲ့ကင်းခြင်းရာဒီတခြားလားနိဗ္ဗာန်လားဟောဒါပြင်ယောဂတို့လောဘဒေါသမောဟသဏ္ဍာမဏ္ဍဒိဋ္ဌိကိလေသာလိုင်းကရက်တို့ရဲ့ကင်းခြင်းရာဒီတခြားလားနိဗ္ဗာန်လားဒါနဲ့ကင်းငိမ့်တာစိတ်သုံးတာကိုဘာခေါ်ရလဲဝိကတာကင်းငိမ့်တာစိတ်သုံးတာကိုဘာခေါ်ရလဲဒါကြောင့်ပါဠိကပြောတာဘောယောဂတို့တမန္တရာဝိကတာဟောတမန္တရာဝိကတာဆိုတာအဲဒီလောဘဒေါသမောဟတဏ္ဏမာနကိလေသာနဲ့ဟေးယောဂတို့လှိုင်းလေဆိုတဲ့အိုနာတေတို့ရဲ့ချုပ်ရငင်းရသိညာတမန္တရာနိရုဒ္ဓာဆိုတာပြောတာပဲအဲ့ဒီတရားတွေရဲ့ချုပ်ငင်းရပြစ်စက်ရခြင်းတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကိုပစ္စည်းဖွဲ့ဘာပစ္စည်းလဲဝိကတာပစ္စည်းဘာပစ္စည်းလဲအဲ့လိုနိဗ္ဗာန်တောင်ကန်းကိုစံဉဏ်ရောက်သွားတဲ့ပုဂ္ဂိုလ်များနောက်ကဒုက္ခရောက်တယ်လို့များရှိသေးလားပတုဗန္နနံစိတ်သာစိတ်တိကဓမ္မနံနောက်ကဒုက္ခရောက်တယ်လို့နောက်ကလှိုင်းနဲ့တွေ့တယ်လို့နောက်ကရောက်လို့သောကပရိဒိဝါနဲ့လှိုင်းလုပ်ပြီးလှေပုတ်လို့မြုပ်မယ်လို့ထုံးကြံဒါကြောင့်မလို့ယောဂရလိုင်းကရဲ့နဲ့ပြင်းနေရှင်လောကကြားတဲ့ကနေတော့တိလသမารီပညာတက်လက်ရွက်တင်နဲ့နာနာကြီးထိမ့်ဖို့မလို့လားလို့သလားအဲ့ဒီမှာတခါတည်းပဲလူလိမ့်မှမဩငါဒီလိုငိုနေလို့လည်းမဖြစ်သေးဘူးလေမနေ့ကျတော့အမေကိုသကြောသကြောပြီးတဲ့အခါကျတော့သွားပြန်ပြီတယောက်တည်းသွားတောင်းကသမုဒ္ဒရာဝါဒကွာလိုင်းပုတ်တိုင်းကိုပြင်းနေရှင်ဒီမခံရဘူးလားခံနေရလားအခုတည်းကလိုင်းပုတ်တိုင်းဒီလေကလှုပ်နေရတာပဲနော်ဒါကနဲ့သွားတောက်နေတာကြတော့ဩမိတ္တကြတဲ့ဩတမိလေးလာပြီတမိဒီကနေ့ရောတနယောက်စာတော့တယောက်စာပါပဲကပါရဲ့ဟောမြင့်မောက်ကောဟင်ညီကိုဝိုင်းအကြောင်းကိုမသိဘူးလားဟင်ဘာလို့အိမ်ကြီးတော့ဟင်အသားချောင်လို့လာနေတာလားဟင်ဘာလဲပထမရက်ကတော့3နောက်ရက်ကျတော့200ဒီတစ်ခါကျတော့တယောက်စားဘာလဲဤညီတို့ကငါတို့ကိုလူအထင်နဲ့လက်ွက်လုပ်နေတာလားဟင်ဒါကြောင့်မလို့ညီတို့ဒီဘဝနေရတာပြောပြီးမိတ္တကပတိမိတ္တကချီးမွမ်းခြင်းကဲ့ရဲ့ခြင်းတတိဘဝတို့ကချီးမွမ်းတယ်လို့ဟင်မရှိခွန်းတို့မလားဆုံးယူဟုတ်ကောရဲ့လားဟင်မရှိခွန်းတို့မလားဆုံးယူလူတဘာဝထုံးစံအတိုင်းနဲ့ကဲ့ရဲ့ခံရ
นี่เราได้จำไม่รู้ที่รู้เพราะว่าจะลืมเรียนไปแต่ไม่รู้ว่าท่านท่านยังไม่เบาไปเอามาท่านท่านยังมึงนี่อะไรลูกจะเอาไปอะไรท่านท่านไม่รู้แล้วต้องทาร่าไปไปแต่ไม่รู้ทำไมจะร่าบ้าแต่นี่ท่านท่านยังไม่กูตีนอะไรแต่ไม่อภัยกูตะข้ามาไม่เล่นเดี๋ยวกูแต่ไม่ตีลาเดียวกูอาจจะเนรเลวีดอกที่ไม่กล้าไปพอชอบไปไปแต่ไม่เล่นน้ำไม่เบากูทำไมนี่ไม่เล่นมันนี่อะไรดูรู้ดูว่าไปตมีเอฟซีจะพยายามจะพยายามจะทำตมีดูว่าเลยผู้บัตรวัดดียูกาลายาละก็มาเจนายูกาดิพี่ลูกลารุงานตมีเอฟพี่เอมมีเอต้องยอดดูลาละก็อะไรมาพี่ดูอะไรต้องยอดลาละนี่ปัตมาอุดมดุนิมาตมีดูมาซาจามิชิลูกต้องยอดซาสุดาตมีเอฟเท่านั้นละไอ้เนี่ยยาตัวเด็กพ่อบาลูกพี่กันไล่เด็กทำไมเขาบอกว่าลีตมีเนี่ยมันมีอะไรมาใส่เป็นเนี่ยทีวีกูจุยละทีวีอาสาไม่จีเป็นเนี่ยงาจ้าดอกอาสาเองบอกบีซูซูสิจ้าตัวเลยกระจังน้อยยามาลีมันมีเนี่ยตมีเนี่ยนายเอาได้จุดนายเอาสาสูดออกมาตมีอะไรเจ้าหน้าเลยโอ้มันนี่งากันมามันมีอะไรทีวีลูกเอ๋ยอาสาเองบอกตีออกมาซูซูสิจ้าตีตัวเลยโอ้ตมีตีเอาได้จุดตมีตีเอาสาเจ้าหน้าละไปตมีมันเอาไปตมีตนาดออาพี่ตีเอาสาลีก็ปีบ้าไปต้องสาต้องเนาะว่าเลยโอ้งามาบีงามาบีงาจีดาตัวใหญ่เลยทั้งนี้ก็มีมาอภัยไม่ชิดเอาบ่ชิดเอาบ่ไปเออมาเลยเกิดอะไรงาตัวนี้นี่มาปุ่งเนี่ยมาปุ่งเนี่ยจีดาเกิดนี่ก็เลยบ้ากันเลยตั้งมีเพียงมวยสามเกิดมันมันกันกันที่สาธารณสุขตั้งมีเพียงอะไรเลยตรองซามาบัวกันนี่ครับဖြစ်တော့ไหลไหลก้าวเนี่ยไหลงานนี่ไม่ก้าวเนี่ยไหลคักไม่ก้าวเนี่ยไหลงานนี่ก้าวเนี่ยไหลคักหึไหลเกยจ๋าเด้มาลูลาสังกัดเนี่ยตึงตะคามแม่ตะเล่หึตรองซาဖြစ်တော့แม่อ่ะอะกูมวยซาแม่ဆိုတော့ถ้าตะเกยပြောတာไหลถ้าตะเกยပြောတာဘောသမီးရဲ့เกกๆๆလာအိမ်လိုက်ကဤလိုက်ကဟောตรองซาကနေညီညံ့ချင်းဘာဖြစ်သွားတာလဲตีลาถ้าจังกูเยขันนากูบาเนทิ้งอ่ะมะเลตีลาเนทิ้งแต่ก็มางัดไม่ตีสึกตาชะตัวซะเหรอตีลาตมาริปัญญาเนตาทิ้งนะนั่นเนี่ยโหตะทีตะมีเลยชี้ล่ะတော့ตะเยจะတော့ตองกันดิตองซ้าနေတယ်ป่วยชี้ถ้าเอสุญญ์နေล่ะเวสึกแล้วชันดาเสียไม่ชูบารู้ไปกันน่ะดิโลเวงารู้ดิโลตะตะลุไปล่ะล่ะเวตะมีเลยอ่ะဒီလိုလိုပါလားတိတ်တိတ်ဆိတ်ဆိတ်ကြအောင်ငါတို့တော့နင်းနာနေတရားမသိဘူးဟိတိတ်ဆိတ်အောင်ဒီလိုပဲကံတမိမှနင်းနာနေတရားရှိတယ်ဗျာရဲ့ဟောတမိပြောတဲ့အတိုင်းလုပ်မလားစမ်းကြည့်တာပေါ့တမိရဲ့ဒါနဲ့တော့အပေါက်ကလေးနှစ်ပေါက်အဝင်ပေါက်ကလေးထားပြီးတော့မှတပေါက်ကအဝင်တပေါက်ကအထွက်တန်းစီပြီးတော့မှလူခံတဲ့စနစ်ကိုလှုပ်ပစ်လိုက်တော့တိတ်ဆိတ်ဟောလှူလဲလီရတယ်ကြည်နူးရလဲကောင်းတယ်တိတ်လဲတိတ်ဆိတ်သွားတယ်အားလုံးလည်းပဲပြတ်မဲ့တာမရောက်လာရသွားလားဟာအရင်ကတော့လဲသူကလဲကွဲသူကကွဲနင်းသူကနင်းကျိုးသူကကျိုးပဲ့သူကပဲ့អော်သူကអော်ငိုသူကငိုကွဲသူကကွဲអូဒုက္ခတွေကိုရောက်လို့စစ်စင်းရဲ့ဆရာကြီးဟင်ပေးကနဲ့ပွေရအခုတော့ညင်ညင်ညွတ်လေးနဲ့ဖြစ်တော့စိတ်ချမ်းသာလိုက်တာဒါနဲ့ဂောဓကတတိကဟဲ့မိတ္တကြီးလာပါအောင်ခဲ့နေတော့မလူဘူးလားဟာအရှင်ရဲ့လူပါတယ်အရှင်ရဲ့ဟင်အရင်ကတော့ဒါအလူကပုံကိုယ်တွေစွစွနေနေအတန်နေနဲ့မလာကြဘူးလားလာပါတယ်အမလေးကြည့်ပါဦးပြည့်ပြည့်ရတာပဲအများကြီးရှိပါတယ်ဟာဒါနဲ့မြောက်ပဲဘာသာမှမကြတော့ပါလားမလေးတမီလေးတမီလေးညံကောင်းလို့ပေါ့အော်မဲမိတ်ကြမင်းတယ်တော့ကတမီတွေများရလို့ငါကြောက်ပါဘူးမောင်မင်းတမီရှိတယ်လို့အရင်မရှိဘူးလေအခုတော့ရှိတယ်ဟင်တော်တမီတော့ဟိုဟာလေးတဲ့ဟိုငွေသားတမီတဲ့အမဲမဲကငွေသားတမီတွေပါတယ်နဲ့အမေမေမေသူနဲ့မဲ့ဘယ်လိုခေါ်တော့ဩအရင်ကတော့သူ့မနဲ့မေတ္တာမှာပေါ်တဲ့အခုတော့တဲ့ဒီလိုတကားတောက်ကလေးတွေနဲ့တကက်ကိုငြိမ်ဝတ်သွားအောင်အလုလုတ်တတ်တဲ့အတွက်ကြောင့်မလို့တကားကိုခံတီးပြီးတော့မှစီကံတကြလုတ်တတ်လို့သူ့ကိုဝတ်တီးတဲ့ဟာစီကံတကြအပေါက်ကလေးတွေပေါက်ပြီးတော့မှစီနဲ့ကံနဲ့ဝင်ပေါက်ထွက်ပေါက်စသည်အရသူ့လုတ်ပေးသူ့ပြင်ပေးစီမံပေးတတ်လို့ဗါရက်လဲဝတ်တီးသူ့ရဲ့နာမည်အရင်ကတာမာဒါကြောင့်တာမာနဲ့ဝတ်တီးနဲ့ပေါင်းလိုက်တော့ตามาวติตามาวติเนี่ยโดยเฉพาะล่ะไอ้มาตามาวติถ้าเนี่ยแกดุรกาธรรมนี่
ha la me tmi nga ma myin bu kwa kho ka tan ma un kwa da me kho lai de ka ja da oh tmi ya chi dan la lai da kwe cho lai da ma le nu nu nya nya de le mo mo le ne kwe ho tmi ya le o be ga la da lo ho tmi ya bat wa di ga la da ba ba ye hin ha ba na wa di ma nga ta ne di shi de nga ta ne di shi de bat wa di ma ตุ๊เนี่ยตีดล่ะไม่ตีเนาะตะมี้โหบัดวะดิก็ตะเพจี้ตีไปนําไม่ใช่ตะเพจี้ตะมี้ตีล่ะพอเมยไล่แต่การจ้ะတော့ตุ๊เปิ่นเนี่ยอเมเมยนี่ล่ะเว้ยอ่ะมากะเลียอเปิ่นเนี่ยไม่ตรีอ่ะก็อิงเงินเนี่ยสงูชะไล่ล่ะเฮ้ถ้าตะงาเมยได้บาเนี่ยงูเนี่ยปาลุแล้วตะมี้เนี่ยเปียวซ้ํามาอ๋อบาเอ๊ะอบาเนี่ยเมยกวนเนี่ยมาใส่งาเสียไม่ใช่ดิอบาเมยไล่แต่ไอ้ตะเพจี้สุดากะตะมี้เนี่ย ทีเนี่ยอลีบาเว้ยเฮ้บาบาสิอุติลาดาพอคงมาได้ป่ะแกไม่ตะไม่จ้าได้มั้ยล่ะตรุก็อุติลาดางาติลาดาไม่จริงๆกางาตะมี้จี้อ่ะมากกว่างาตะมี้จี้อ่ะมาอเมอกูတော့อเมไม่ดีอ่ะแกดิโลลูกกว่างาม้วยซ่าไล่มั้ยกว่าตะคินเอ้ไอ้หลุดออกมาลงเนี่ย ကောင်းတဲ့လောကဓာတ်မကောင်းတဲ့လောကဓာတ်လုံးကလည်းတရားဥသားကိုဖြစ်လို့ကောင်းတော့လည်းပဲတထေသမီးကိုဖြစ်လို့တည့်ရကြတော့ကောင်းသိမင်္ဂလာသွားမယ်မောင်းမမိတ္တာနဲ့ပေါ့နောက်ကနေတော့မှသူ့ရဲ့အဖော်တွေနဲ့ပေါ့လေတထေဆိုတော့လည်းကျွတ်အမှုလုပ်နေရှိတာပေါ့အဲအတကားတဲ့ကောင်းသိသွားတဲ့အချိန်မှာပဲဘာဖြစ်တယ်လဲဆိုတော့လောကဓာတ်လှိုင်းရဲ့ရိုက်ခတ်ချက်ဘလောက်ပြင်းတယ်လဲဆိုဥဒိနာကမြင်ပြ
他们都说啊，国的干的比较怎么他在做在那在路人在人几把来，把米干了阿把米干来，没有米，连西拉没西拉没米，没了阿没西把我阿没西抓掉都亏没有，男人不来，男人不来，不然屋里那个没咋地去，国的干的铁路干不打巴扎，我背上那木的，好，我不要来的，国的干的铁路干的，不然屋里那个怎么的没干嘛我的个，我背上那木的。不打不来干嘛？压在咱那背里，嘛不不，嘛不一吃背，他多阿弥啊！他不要不要，他搞的一毛个衰土，咱不嘛，现在我都听来了，一毛吃不起的，咱嘛我的，也除了让别人拉的不，不一年不一年，咱们我都吃没有，嗯？他吃不完的，吃不完要瓜，咱们现在不话要别人。不来点来，不来点来，嗯，你也能灭快，到时候刚来打，嗯，骨头个就背了，阿骨头个就背了，这不话的嘛，七七年七年啦，不差过阿骨给了啦，干过阿骨给了啦，大家们干过阿骨的嘛，都卡白的嘛，没谁动不了松下巴，他的娘过阿骨嘛的连把谁动嘛吧嘞。都卡的谁都嘛，阿里都卡的也出现人啊，谁都阿里爸爸嘞，哪一班？这谁呢？叫爸爸谁嘞？我给他阿弟谁？阿弟谁来嘞？阿龙都不在了啦，是啥？我嘛看你阿弟，刚才我也说阿弟了，嘿，对不对？对不对？不留意大龙，对不对？不留意大龙叫啥嘛？他们也就多来钱呢，毕竟屋头那边对啦，他们。哎，那白天来，怎么着？没对着，没对米吧？我白天来，我不好记了，我呀，没对米了。哎，阿哥，怎么又变成乌对那个？搞到木门的，哎，怎么又变成个？八大姐没走路，没背上南部，大家们都怎么连没啥代替？这多难受的，对，阿背一边的过得嘎嘎，没背上南部了，年三那对，阿哥老李，哎，我吃白米了，没米了，两米不完要把的，怎么也？哦，我讲，这边的妹妹，两边生意大不啊？要压币，嗯，不如外表表，不然我对那没啥对的，所谓没，国家这边呢也麻烦的，这这边的妹妹耶，他没一点的，他老都看不看的喏，哦，可不要来吧，可不要来吧，不然我对那个，那位高来吧着了，是啊，他呢，你那阿对，你那看没啥对的呢，哎，那我们就来压了。老个蛋，
တိတ်ကြောက်စရာကောင်းတဲ့လောကဓာတ်ကဲဘယင်းတခါတည်းပဲတထေသမီးကနေတော့မှဘယင်းကတော့မိရဲ့ကောင်းကြီးဖြစ်သွားတာဗျာလောကဓာတ်ကောင်းတဲ့လောကဓာတ်ရှိလို့မကောင်းတဲ့လောကဓာတ်လည်းအဲအဲ့ဒီမှာသူနဲ့အပြိုင်ဖြစ်တဲ့ဝါသုလတတ္တာဆိုတဲ့မိဒီယာမာဂန္ဒီဆိုတဲ့မိဒီယာတာမာဝတိဆိုတဲ့မိဒီယာမိဒီယာကြီး၃ယောက်ကအပြိုင်နေအပြိုင်နေဘယင်းဥဒိဏမိဒီယာကြီး၃ယောက်အဲ့ဒီမှာမိမချင်းဝါသုလတ္တကအေးအေးဖိဖိနေတတ်တယ်။ကာမဝရိကတွတ်တွတ်လဲ့ချက်ချက်ချာချာနဲ့အလုံးမတန်လူမှုရေးတိုင်းရေးပြည်ကကျွမ်းကျင်တယ်။မာဂန္ဒီကအပြင်းထူတဲ့မျက်ဆောင်ထိုးတဲ့မာနကြီးတဲ့ဒေါသကြီးတဲ့မာဂန္ဒီကအာဂါဒတက်ကြီးတဲ့မာဂန္ဒီအဲ့ဒီမှာတကားတဲ့ပဲဘယေဥဒိဏကလေကာမဝရိကတွတ်တွတ်လဲ့ချက်ပုံပြီးတော့မှဥသာပေးချီဖြစ်တဲ့အခါကျတော့မာဂန္ဒီကမတင်နဲ့လို့လုတ်ချန်တာအမျိုးမျိုးလုတ်ချန်တာအဲ့ဒီမှာကျော်မခုတ်ဆုတ်တရာဟောတဲ့တရားလေးကိုနာကြားပြီးတော့သာမဝတ္တိရားလေးတောတာပါတရားလားဘာတရားရလဲဟောတဲ့ပုဂ္ဂိုလ်တခြားလားကျော်မလားသူမနာပန်းနေပြီတရားသွားပန်းသွားဝယ်ရင်လည်းဟိုမှာဖျားဟောတဲ့တရားကိုနာရနာရတော့ခိုင်ဖျားဟောတဲ့တရားမှနဲ့တခြားလားသစ္စာတရားလားဟဲ့အဲ့ဒီမှာသစ္စာတရားနာပြီးတော့မှတောတာပါတရားကြည့်လာတော့ဟိုကြတော့ကိုယ်တို့ပြောတော့အလုံးကြည့်ပြီးသားပြန်ဟောတယ်လीပြန်တော့တခြားဟောမှလားသစ္စာတရားလားဟုတ်သစ္စာကဗမာရှိတာလဲဒါဖြင့်ခန္ဓာတမဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်တရားတွေမရှိလားရှိသလားခန္ဓာပြည့်ပြက်ကဘာသစ္စာသိတဲ့ညာကဟောတည်သွားတဲ့လောဘဒေါသဒိဋ္ဌိဝိသိက္ခာဆိုတဲ့ကိလေသာတွေကသမုဒယသစ္စာအဲဒါဖြင့်အဲ့ဒီကိလေသာတွေရဲ့စိတ်သုံးရည်တခြားလားနိဗ္ဗာန်လားအဲ့ဒါဒါဖြင့်ဖြစ်ပြဒုက္ခတွေရဲ့စိတ်သုံးရည်တခြားလားနိဗ္ဗာန်လားဒါဖြင့်စိတ်သုံးဓာတ်ကြီးဝိကတစိတ်သုံးဓာတ်ကြီးဘာတယ်လဲဟောဝိကတအားလုံးသဘောကျရဲ့လားအဲအဲ့ဒီကနေရောက်ကြတဲ့ဖားဆိုဖြစ်ပြကလေးညာအောင်မှလဲစိတ်လဲစိတ်သုံးသွားရောဝိကတဆိုတဲ့နိဗ္ဗာန်ကိုသူအာရုံမပြူလားပြူလားဒါဖြင့်ဒုက္ခတွေရဲ့အဆုံးမှဘာရှိလဲဒုက္ခဒုက္ခရဲ့အဆုံးမှဘာရှိလဲဒါဖြင့်အဲ့ဒီနိဗ္ဗာန်မှာဒုက္ခတာမရှိမဲ့ဒုက္ခအစာတို့လည်းမပေါ်ဘူးလားဒါဖြင့်ပဂတိငြိမ့်ရတဲ့ချမ်းသာပြုပြင်ထားတဲ့ချမ်းသာလည်းမဟုတ်ဘူးဖြည့်ဆည်းလို့ရတဲ့ချမ်းသာလည်းအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားကဟုတ်ရဲ့လားဒါဖြင့်အဲ့ဒီနိဗ္ဗာန်မှာအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေလည်းမငြိမ့်ဘူးလားကိလေသာအပုဒ္ဒအလောင်းတက်လည်းဖြစ်ဒုက္ခပြဒုက္ခမှလည်းအဲ့တော့ငြိမ့်ရတာစိတ်သုံးတာဒီဘာလဲလဲဝိကတာငြိမ့်ရတာစိတ်သုံးတာဒီဘာလဲလဲအဲ့တော့သောတာပန်ဒီမှာတော့နောက်တဲ့ဒိဋ္ဌိတို့ဝိသိကိစ္စတို့ကိလေသာတွေပြန်ပေါ်ပါအောင်မလားပတုပ္ပန္နံစိတ်ဓာတ်သတိပိကံသမဏံဟောညီအေးတဲ့ဝိကတအာယုပ္ပိနိဗ္ဗာန်ကိုအာယုပ္ပိရတဲ့ပုဂ္ဂိုလ်မှာနောက်ထပ်ကကိလေသာတွေပြန်ပေါ်ရုံထုံးတဲ့ရှိပါဘူးဆိုင်ရာကိလေသာပေါ့အဲ့ဒီမှာသောတာပန်ဒီသောတာပန်ဒီပြီးတော့မှမာဂန္ဒီရဲ့လှဲ့ွက်တဲ့တက္ကရပဲဦးကြီးတော်မာဂန္ဒီကလေအဲ့ဒီသာမဝတ္တိတို့အဆောင်တဆောင်လုံးကိုမိတိုက်ရှို့ပြစ်တာဗျာအကုန်လုံးရောက်တော့တောရဗန်တိမီမှာမီးလောင်သိရတယ်ဗျာတောရဗန်တိမီမှာဘာလောင်သိရတာလဲအဲ့ဒီအချိန်ကျတော့ဘယ်လိုပဲမီးလောင်မီးလောင်ဘယ်လိုပဲဥဒိဏမင်းကညားလိုက်ပြစ်ပြစ်တုံလုတ်သေးလားလှိုင်းနေဘယ်လိုပဲပုတ်ပုတ်ဒီလေကလေးလှုပ်သေးလားအတီးသီလအတီးစိတ်ဓာတ်အတီးပညာသောတာပန်တို့ရဲ့သီလသောတာပန်တို့ရဲ့သမာဓိသောတာပန်တို့ရဲ့ပညာတဲ့လက်ရွက်ဆိုတဲ့အဲ့ဒီလေကလေးကိုခန္ဓာအိမ်လေးကိုသီလသမာဓိပညာဆိုတဲ့တဲ့လက်ရွက်နဲ့ထိလိုက်တော့လိုင်းကရက်ဒီဘလို့ထတာမာဂန္ဒီတို့ဥဒိဏတို့ဘလောက်လှုပ်လှုပ်လှုပ်ကြရလားလိုင်းနေဘလို့ထတာလှုပ်ကြရလားဘာကိုအာယုံပြုထားတာလဲဒါကြောင့်မလို့သမန္တရာဟုတ်ပြီနော်သမန္တရာဝိကတစိတ်ဓာသတိပိကဓမ္မပတုပ္ပန္နံစိတ်ဓာသတိပိကနဓမ္မနံဝိကတပစ္စယေနပစ္စယောတဲ့ဝိကတပစ္စည်းကကျေစုပြလိုက်တာမှာပြင်ញင်လိုက်တာပြင်ញင်လိုက်တာနောက်တော့အပယ်လေးကိုကြမယ်လို့ထုံးတာရှိသေးရဲ့လား
ီလောက်ဒီယောဂတို့လောကဓာတ်ကိုခံနိုင်ရရှိတော့မှတိခံနိုင်တဲ့ပုဂ္ဂိုလ်မေတ္တာကြီးမားတဲ့သမာဝတိဒါပြည့်လို့မရှုခံရတာလဲဆိုရင်လူစဉ်ကာလကပစ္စေကဗုဒ္ဓအရှင်မြတ်ကိုတကတဲ့လူစဉ်ကာလကတကတဲ့ရေချိုးတော့မှချမ်းလို့ခြုံပုတ်ကလေးမီးလုံမယ်ဆိုတော့မှခြုံပုတ်ကိုမီးရှုအဲ့ဒီချက်မတော့မှဏိရောဓသမပဝင်စားနေတဲ့အရှင်သစ္စေကဗုဒ္ဓကရှိသေးအဲ့ဒီအရှင်သစ္စေကဗုဒ္ဓကရှင်မင်းကိုကိုွယ်တဲ့ရှင်မြတ်ကြီးအဲ့ဒါအမှန်တော့ခြုံပုတ်ထင်ပြီးတော့မှမီးရှို့လိုက်တာဒါပေမဲ့လည်းဥမာမီးလေးလောင်လိုက်တော့အရှင်မြတ်ကြီးလည်းပေါ်လဲပေါ်လာရဟာငါတို့အရှင်ကောင်းရှင်မြတ်မီးရှို့မှုကြီးအမလေးဒါရှင်မင်းကိုကိုွယ်တဲ့သစ္စာဗုဒ္ဓငါတို့သိရင်တော့အသက်ခံရမှာမထူးပါဘူးဆိုတော့ပုံဆို့ပြတာကဲအရင်မတိခင်ကရှို့တော့ငါဒီလောက်ကံမမြောက်သေးဘူးတိတိရင်နဲ့ဆက်လုပ်လိုက်တော့ကံမမြောက်လားမြောက်လားအဲဒီကနေအကျိုးပေးလိုက်တာယောဂီတို့ရေဘဝပေါင်းမြောက်များစွာဘဝခန္ဓာရတိုင်းရတိုင်းခွေးဖြစ်တော့လဲမီးလောင်တရားငွားဖြစ်တော့လဲမီးလောင်တရားလူဖြစ်တော့လဲမီးလောင်တရားဘဝပေါင်းများစွာမီးလောင်တရားတယ်ဗျာจิตံကံရဲ့တတိလောကဓာတ်ရဲ့တတိကြောက်ရမကောင်းလားကောင်းလားအခုတော့ယောဂတို့တောဓာပန်တီတီဆိုတော့ဒီကံတွေကနောက်ကလိုက်လို့ရအောင်မလားအကုန်လုံးနောက်ကလိုက်မဲ့ကံတွေကအဟောတိကံဖြစ်ကုန်ပြီဘာနဲ့ဖြတ်တာလဲဉာဏ်နဲ့ပြတ်တာဉာဏ်ဆိုတာတခြားလားလက်လားတဲ့လဲလွယ်ဒီဉာဏ်နဲ့မှသီလသမာဓိပညာမပါဘူးလားဒါပြင်းလိုင်းကြက်တွေကြားတဲ့ကသင်ငယ်ရှင်ကလေးကကိုယ့်ရဲ့ခန္ဓာကိုသီလသမာဓိပညာနဲ့ထိနိုင်တော့နောက်တလိုင်းကြက်နဲ့တွေးကြတော့လူသေးလားနောက်တဒီလေးကလေးတွေလှုပ်ကြတော့လူသေးလားအဲ့ဒါလိုင်းကြီးရဲ့နဲ့သင်္ခါရှင်ဖြစ်နေတဲ့ယောဂီတို့ဘုန်းကြီးတို့ကလည်းဝိကတဆိုတဲ့နိဗ္ဗာန်ကိုအာယုံပြုနိုင်မယ်ဆိုရင်အာယုံပြုနိုင်ရင်နောက်ထပ်လိုင်းနေလဲသိစရာနောက်ထပ်ဒုက္ခပင်လဲဤတော့ဝေစရာလဲအဲ့ဒါဒုက္ခပင်လဲလိုင်းကြီးရဲ့တည်းရဲ့ချုပ်ရငင်းရသိညာဖြစ်တဲ့မြတ်တောင်ကန်းဆိုတာတခြားလားဝိကတလားသူစိနဲ့ပြောရင်ဘာဖြစ်စီလဲဘောကြရလားဒါကြောင့်ခမေဝိကတပစ္စည်းတွေကလိုင်းကြက်နဲ့သင်္ငယ်ရှင်ဆိုတဲ့တရားကိုနာကြားမှတ်သားပြီးကိုကိုကိုလေးသီလသမာဓိပညာဆိုတဲ့တိက္ခာသုံးရအဖြစ်မျက်နဲ့ထိမ့်ပြအောင်ထိမ့်ပြီးတော့လောကဒဏ်ကိုတိခန္ဓာအောင်ကြိုးစားကြပါလို့တိုက်တွန်းနေခိုင်းနိုင်စီတော်ကြအောင်သူဗျာ